တနည်းဒုက္ခကြောင့်နဲ့ပတ်သက်ပြီးတော့ចောင်းတိုက်ပိုင်ဆိုင်မှုတွေကိုအရင်ရှင်းပေးတင်တယ်လို့တရားစွဲဆိုခံထားရတဲ့တန်ခါတော်ကပြောပါရယ်မတူတူအောင်သတင်းပေးပို့ထားပါရယ်ရှင် ပြီးခဲ့တဲ့2016ခုနှစ်ဇွန်လ10ရက်နေ့ညကနိုင်ငံတော်တန်ခါမဟာနာယကအဖွဲ့တန်ခါတော်တွေတာသနာ့ဝင်ကြီးဌာနပြည်내အစိုးရကတာဝန်ရှိသူတွေနဲ့ရက်တက်ဖွဲ့တို့ကတနည်းဒုက္ခကြောင့်လိုက်ကနေလန်ဒန်ဆီယာတော်အပါဝင်တန်ခါတော်9ပါးကိုကပ္ပိုက်ကုန်မြေမှာထိမ့်သိမ်းပြီးတရားစွဲဆိုခဲ့ပါတယ်။လက်ရှိချိန်ထိတနည်းဒုက္ခကြောင့်ပိုင်ဆိုင်မှုတွေကိုမရှင်းရသေးဘူးလို့တရားစွဲဆိုခံထား
ma uzo da phishin pe ya ma a ro prama uzo phishin ya me kaisa o me phishin me ne pai san mu yin bwa da bdu pai na ma ma ti phe ne khu yi do ko di the ma ni lo so pi do a la ho 20 myan daw ko de ne lout de so da ta ya u pri phaw ko jaw ni ta ya u pri ne ma ni u ta ni a phit byo yin u pri ma so mo u bo a lo phit ni de အမြင့်ဆုံးပြည်တံထောင်နဲ့နှစ်နှစ်ချမှတ်နိုင်တဲ့တာသနာတော်ညှိုးနှံစေမှု295ကကြီအမှုကိုတော့2015ခုနှစ်ဒီဇင်ဘာလ10ရက်နေ့ကတရားရှင်လွှတ်ပေးခဲ့တာဖြစ်ပြီးတာသနာတော်အဖွဲ့အစည်းတို့ညွှန်ကြားချက်မလိုက်နာတဲ့အတွက်20မြင်းဆောင်90အမှုကိုတော့လက်ရှိတရားရင်ဆိုင်နေရပါတယ်။ဟိုအခုကျွန်တော်ကဥတုံရရဲ့ရှင်းသာတော်ဥတုံရကတော့ဒီနေ့ကျမ်းမာရေးအရာပေါ့ယုံမလာမယ်တော့ကိုနည်းနည်းခွင့်တင်ပေးရတယ်ဆက်ခွင့်တင်ပေးပြီးတော့ယုံကဆက်စစ်မင်းစစ်ဘူးနေတဲ့အခါကျတော့ဆရာတော်ရဲ့မျက်ကွယ်မှာတော့မစစ်လို့ပါဘူးအဲ့ဒါနဲ့ဘုန်းကြီးမရှိပဲနဲ့ကိုယ့်အကူဒီတိုင်းဆက်ရတဲ့အခါကျတော့တာဝန်နဲ့ကြီးတယ်မင်းခိုင်းစေခြင်းနဲ့ကိစ္စတွေရှိရင်လည်းမင်းလို့ရအောင်ပြောလို့ရအောင်ဆရာအဲ့ဒီဘုံဘုံဥံဒရာရှိမှကျွန်တော်တို့စစ်ချင်ပါတယ်လို့တင်ပြတဲ့ရုံးကဖွင့်ပြတယ်အဲ့ဒါကြောင့်မလို့ဒီနေ့မစစ်ဖြစ်ဘူးတနည်းဒုက္ခကြောင့်နဲ့ပတ်သက်ပြီးတရားစွဲဆိုခံထားရတဲ့တန်ခါတော်၅ပါးအမှုကိုတော့မလ22ရက်နေ့ကတာမွေတရားရုံးမှာချိန်ဆခဲ့ပါတယ်လာမယ့်ဧပြီလ12ရက်နေ့မှာတော့ရုံးချိန်ပြန်လည်ချိန်ဆထားပါတယ်တဏိတုခကြောင်းနဲ့ပတ်သက်ပြီးတရားစွဲဆိုခံထားရတဲ့တန်ဃာတော်၅ပါးအမှုကလာမယ့်စွန်လမှာ၅နှစ်ပြည့်မှာဖြစ်ပြီးရုံးချိန်ပေါင်း62ချိန်ရှိပါပြီ။ကျမတူတူအောင်ပါ။